1966 ကမ္ဘာ့ပလပြိုင်ပွဲကိုဥရောပတိုက်မှာပြန်လည်ကျင်းပခွင့်ရရှိခဲ့ပြီး England နိုင်ငံက Asian အဖြစ်ရွေးချယ်ခြင်းခံခဲ့ရပါတယ်။ ဒီပြိုင်ပွဲဟာတားမြစ်ဆေး၃ဆွဲခွင့်ရှိမရှိကိုစတင်စစ်ဆေးရဲ့ပြိုင်ပွဲဖြစ်လာခဲ့သလိုကစားသမားတဦးဟာအခြားနိုင်ငံအတွက်ကစားပေးပြီးရင်နောက်တနိုင်ငံအတွက်ကစားခွင့်ကိုစတင်ပိတ်ပင်တဲ့ပြိုင်ပွဲလည်းဖြစ်ပါတယ်။ခြေစစ်ပွဲအဆင့်ကိုနိုင်ငံပေါင်း80ကဝင်ရောက်ရှင်ပြိုင်ခဲ့ပြီးနာမည်ကြီးအသင်းတွေအဆုံးအလင်းဝင်ရောက်ရှင်ပြိုင်ခဲ့တဲ့ပြိုင်ပွဲလည်းဖြစ်ပါတ
ီးခဲ့တာကလည်းထူးခြားခဲ့ပါတယ်ပြန်ပွဲကာလတစ်လျှောက်လုံးစုစုပေါင်းတွင်ကို89ကိုထိတွင်ယူခဲ့ပြီးတပွဲပြန်မြတွင်ကိုက 2.89 ကိုထိရှိခဲ့ပါတယ်ပေါ်တူဂီတင်းကတွင်ကို18ကိုနဲ့ဂိုးအများဆုံးတွင်ယူခဲ့ပါတယ်ပေါ်တူဂီကန်နဝင်တိုက်စစ်မှုဖြစ်တဲ့ UCBO ကတွင်ကို9ကိုနဲ့ဂိုးတွင်ဘယင်ဖြစ်ခဲ့ပါတယ်ကျင်းပတဲ့ပုံစံကတော့ထုံးစံအတိုင်းပဲခြေစစ်ပွဲအောင်အသင်း16သင်းဟာ4သင်း4အုပ်စုကစားခဲ့ပြီးတအုပ်စုကို2သင်းနှုံးစီကွာတာဖိုင်နယ်ဆင်ကိုဆက်လက်ရှင်ပြိုင်ခွင့်ရရှိရာဖြစ်ပါတယ်ဒီပြိုင်ပွဲမှာကြုံတွေ့ခဲ့တဲ့အခက်အခဲကတော့အာဖရိကကအသင်း16သင်းရဲ့ပြိုင်ပွဲကိုတပိတ်မှောက်မှုပဲဖြစ်ပါတယ်အာဖရိကရဲ့ချန်ပီယံအသင်းဟာဓာတ်ရိုက်ခြေစစ်ပွဲမအောင်ပဲအာရှဒါမှမဟုတ်တမုတ်တရာဘိုင်းဆောင်ကအသင်းနဲ့ပလေးအော့ဖ်ကစားပြီးမှခြေစစ်ပွဲအောင်မြင်ခွင့်ပြုတာကိုဆန္ဒပြခဲ့ခြင်းလည်းဖြစ်ပါတယ်နောက်ထပ်ထူးခြားမှုကတော့ပြိုင်ပွဲစတင်မှု3လအလိုမှာပဲလက်ရှိချန်ပီယံဖြစ်တဲ့ဘရာဇီးလ်နိုင်ငံကဂျူရီမတ်ဆူဖလာကိုထိန်သိမ်းရင်ပျောက်ဆုံးသွားခဲ့လို့ဖလာအသစ်ကိုပြုတ်လုခဲ့ရခြင်းလည်းဖြစ်ပါတယ်ကဘာဖလာပြိုင်ပွဲသမိုင်းတစ်လျှောက်အုပ်စုမဲခွဲပွဲအခမ်းအနားကိုရုပ်တံကနေစတင်ပြသတဲ့ပထမဦးဆုံးပြိုင်ပွဲဖြစ်ပြီးကဘာဖလာပြိုင်ပွဲမှာပထမဦးဆုံးကြိမ်ဖြစ်အထိတ်အမှတ်ရုပ်ဖြစ်တဲ့မတ်စကော့လီဝီလီကိုအသုံးပြုခဲ့ပါတယ်ဥရုဂွေးအသင်းနဲ့ပြင်သစ်အသင်းတို့ရဲ့ပွဲစဉ်ကိုတော့ပုံမှန်ဘောလုံးခွင့်မဟုတ်တဲ့အခြားကွင်းတစ်ကွင်းမှာကစားခဲ့ပြီးဒီပွဲမတိုင်ခင်မှာခွေးပြိုင်ပွဲကျင်းပဖို့စီစဉ်ပြီးသားဖြစ်နေတာကိုရွှေဆိုင်ပေးဖို့ညှင်းဆန့်ခဲ့ခြင်းကြောင့်လည်းဖြစ်ပါတယ်ဒါအပြင်ပြိုင်ပွဲရဲ့အဖွင့်ပွဲစဉ်ဖြစ်တဲ့အင်္ဂလန်အသင်းနဲ့ဥရုဂွေးအသင်းတို့ရဲ့ပွဲစဉ်ကိုလည်းအချိန်နောက်ကျပြီးမှကစားနိုင်ခဲ့ပါတယ်အင်္ဂလန်သင်းရဲ့ကစားသမားတွေကတော့သူတို့ရဲ့ကစားသမားဖြစ်တဲ့ ID ကတ်တွေအသင်းကျေးခိုရာဟိုတယ်မှာကျန်ခဲ့ခြင်းကြောင့်လည်းဖြစ်ပါတယ်။အင်ရှင်အင်္ဂလန်သင်းကတော့ကမ္ဘာဖလားပြိုင်ပွဲသမိုင်းကြောင်းတစ်လျှောက်ပထမဦးဆုံးနဲ့တကြိမ်တည်းသောကမ္ဘာချန်ပီယံဖြစ်လာခဲ့ပြီးဆာအဲရန်ဆေးရဲ့အင်္ဂလန်အသင်းကတော့နီးပြူအားအသစ်ဖြစ်တဲ့4-3ပုံစံနဲ့အောင်မြင်မှုရရှိခဲ့တာဖြစ်ပါတယ်။ဘော်ဘီချာတန်က Central Attacking Role မှာကစားခဲ့တာဖြစ်ပြီးအင်္ဂလန်အသင်းခေါင်းဆောင်ဘော်ဘီမိုးကလည်းအသင်းကိုအကောင်းဆုံးဦးဆောင်နိုင်ခဲ့တာဖြစ်ပါတယ်ဒီပြိုင်ပွဲမှာအနောက်ဂျာမနီအသင်းမှာကမ္ဘာဘောလုံးလောကရဲ့ရဲဒနာတစ်ပါးဖြစ်တဲ့လူငယ်ကျယ်ပွင့်လေးဘက်ကင်ဘာဝါပေါ်ထွက်လာခဲ့တာဖြစ်ပြီးတော့အံ့အားသင့်စရာဆွမ်းဆောင်ရည်ကိုပြသခဲ့ပါတယ်ပိုလူပွဲမှာတော့အင်္ဂလန်အသင်းကအနောက်ဂျာမနီအသင်းကိုမိနစ်90အတွင်း2-9ဆိုတဲ့ရလဒ်နဲ့အချိန်ပိုမှာတော့4-2ဆိုတဲ့ရလဒ်နဲ့အနိုင်ရဘူးဆွဲခဲ့တာဖြစ်ပါတယ်
England သင်းရဲ့နာမည်ကျော်တောင်ပံကစားသမားဖြစ်တဲ့ George Hess ကဒီပြိုင်ပွဲမှာ hat-trick သွင်းယူခဲ့ပြီးအသင်းအတွက်သမိုင်းဝင်အောင်မြင်မှုကိုရယူပေးခဲ့ပါတယ်။